ဒီဘက်တော့ကျင်းပချင်းအပြီးပြောပြကျွန်တော်တို့ကမြန်မာလူမျိုးတွေကထိုင်းနိုင်ငံမှာဆိုတော့အလုံးနဲ့အိမ်အိမ်နဲ့လို့ဆိုတော့သူတို့တွေကဘာသာဒီဘာသာသာသနာပတ်ကိုလှည့်ဖို့သူတို့ကချိန်သိမ်းမရဘူးပြအဲဆိုတော့ဒီဘက်ကျင်းပချင်းအကြေသူတို့တွေကဆိုရင်ဒီကိုကဘုဒ္ဓဘာသာဆိုကုသိုလ်ကောင်းမှုတွေလုပ်မှုတွေအခွင့်အရေးကောင်းတည်ရနေတဲ့အကျိုးကျေးဇူးတွေရရှိနေလို့ကျွန်တော်ချင်ပါဗျာ ဒီမှာပြင်းနေပြီးတော့ထိုင်းနိုင်ငံကိုအခြေအနေတစ်ခုရရှိပြောင်းရတဲ့ဒီမှာပြည်သားအလို့ပေါ့ဗျာဒီမှာပြည်သူပြည်သားတွေပေါ့ဗျာဒီကွဲတော်မှာဆင်းတဲ့အခြေအပြီးတော့ကုသိုလ်ကောင်းမှုတွေလက်ရကြပါသည်ဒီမှာနိုင်ငံကြီးနဲ့အမြန်ဆုံးအေးချမ်းပါစေပေါ့ဗျာ